Hello, Mina. Can I channel dini pya tama ro pitch quality any yana ASEAN phyan below affiliate mi toya mane so bi dini ti bima alo pya shin pya pi ma phit pare video ri alo wa nene same to same phit ne ba lo sin di pitch owner phek ka le live loop loop ma video loop ma tin pi ba pyo de atwat chamo chano video loop pi tin pi ya shin phit pare video nene same to same phit da khayin ti khan pi ma chi pi cha ba chano pyo shin pare okay chano dina tchit shin pya pi me di pitch owner ya below ama chang pitch quality any phit da kile so di pitch owner mati naam ne bene tu ye pitch ma tin ha post ye tin ha da pon tin ha last 20 ko page admin page owner ko rai acha group pom nya so ma sharing lo mi lo jamo page quality in ya phit da kere naw taku ha page owner page admin sharing ma lo bene page owner ko rai acha Facebook account taku phi ma edi Facebook account ne di page ma tin la post man ne mya ko group pom nya so ma khana khana sharing lo lo shin ne page quality in ya phit da kere edi option ne patabi long wa lo lo mya ro naw taku di page owner amaကိုပိုင်တက်ပုံမဟုတ်ဘဲနဲ့အခြား website တက်ပုံအခြား internet ကတက်ပုံအခြား dynasty ကတက်ပုံတွေအလွယ်တကူ download ဆွဲပြီး edit မလုပ်ဘဲနဲ့သူရဲ့ page မှာတင်တဲ့အတွက်ကျွန်တော် page quality အနေနဲ့ဖြစ်သွားခဲ့တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရဘူးတကယ်လို့ကျွန်တော် page က0ရဲ့ page ဖြစ်တဲ့အတွက်ကျွန်တော်အခြား website အခြား internet အခြား dynasty တင်ထားတက်ပုံတွေအလွယ်တကူ download ဆွဲပြီးတင်ရမယ်ဆိုရင်အဲ့တက်ပုံ download ဆွဲလိုက်ပြီးနည်းနည်း crop လုပ်ပြီးမှအဲ့တက်ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ရဲ့ဈေးနှုန်းတစ်ခုကိုရေးထည့်သွားမှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ reuse content နဲ့ looking ပါတယ်ဒီ page owner ကျွန်တော်အားလုံးပြပြရှင်းပြတဲ့အချိန်မှာဒီ page owner အားလုံးနားလည်သဘောပေါက်မှာဒီ page မှာ original content လေးတွေအမှားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးသွားတဲ့အတွက်ကြောင့်မို့ request debut တင်ဖို့အစနစ်ဖြစ်တဲ့အတွက်ကြောင့်မို့ request debut တင်ဖို့ဒီနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်တကယ်လို့ကျွန်တော် page မှာအမှားကျန်သေးတယ် sharing content ကျန်သေးတယ် unoriginal content ကျန်သေးတယ်ဆိုကျွန်တော် request debut ဘယ်လောက်ပဲတင်တင်ကျွန်တော် page ပြန်မကောင်းလာဘဲနဲ့ပို့ပြီးဆိုးတော့ဖို့နိုင်တဲ့အတွက်ကြောင့်အိမ်ဆုံးကျွန်တော် page ကိုတေချာလေး view site 60ပြီးအဲ့ဒါမှကျွန်တော် request debut တင်လို့ရပါမယ်။ Okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော် page မှာအမှန်နဲ့ပတ်သက်အားလုံး feature ပြီးဆိုကျွန်တော်ဒီဘက်မှာ manage admin ဆိုပြီးရှိရဒီ page မှာ current post တင်တဲ့ admin ကို remove လုပ်ပြီးမှ admin အသစ်ခန့်ပြီးမှအဲ့ဒီ admin အသစ်နဲ့ post တွေပဲတင်ပြီးမှ link ကဆက်ဖို့ပြတော့ခဲ့ပြီး link ကပြတော့ခဲ့ပြီဆိုမှအဲ့ဒါမှကျွန်တော် request debut တင်လို့ရပါတယ်။ဒီဥစ္စာနဲ့ပတ်သက်ပြီးဒီ page မှာအားလုံး complete ဖြစ်တော့ခဲ့တဲ့အတွက်ကြောင့် request debut တင်ဖို့အဆင်သင့်ဖြစ်တဲ့အတွက်ကြောင့်ကျွန်တော် request debut တင်ဖို့ဒီနေ့ကျွန်တော် direct ကျွန်တော်ယူသွားပြပါမယ်။အဲ့အတွက်ကျွန်တော် affiliate တင်မဲ့ link ဖွင့်ထားရှိတဲ့အတွက်အဲ့ link ထက်ကျွန်တော် direct ယူသွားပြပါမယ်။ Okay ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုရင်ကျွန်တော်ဒီဥစ္စာလေးတစ်ချက်နေမှာကျွန်တော်ဒီဖက်မှာဆိုရင်ဒီ classy page နဲ့ပတ်သက်ဖြစ်တဲ့အတွက်ကျွန်တော်ဒီမှာ classy page ကိုကျွန်တော်တစ်ချက်ယူပြီးသွားလိုက်ပါမယ်။တကယ်လို့ကျွန်တော် page က profile ပုံစံ page ဆိုရင်လည်းကျွန်တော်ဒီနေ့မှာ profile ပုံစံ page ကိုကျွန်တော်တစ်ချက်ယူပြီးသွားရပါမယ်။ Okay ပြီးလို့ရှိရင်ကျွန်တော်တို့ဒီနေ့ affiliate တင်ရမယ့်စာသားကျွန်တော်တစ်ချက်ယူပြီးထည့်သွားရမယ်။ပြီးလို့ရှိရင်ကျွန်တော် page quality အနေနဲ့ဖြစ်တဲ့ screenshot တစ်ချက်ထည့်သွားမယ့်အတွက်ကျွန်တော်အဲ့ဒီဥစ္စာလေးကျွန်တော်တစ်ချက်သွားပြီးလုပ်လိုက်ပါမယ်။အိမ်ဆုံးကျွန်တော် page ကိုလေးအနည်းဖြစ်တဲ့ဆို screenshot ဆွဲလိုက်ပါမယ်။ Okay ကျွန်တော်ဒီဥစ္စာ screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုသူရဲ့ဒီ page home ကိုကျွန်တော်တစ်ချက်သွားမယ်။ပြီးလို့ရှိရင်ကျွန်တော်အခုန affiliate တင်ရမှာစာသားကျွန်တော်တစ်ခုရေးပြီးထည့်သွားမယ့်အတွက်ကျွန်တော်ဒီစာသားလေးဖြစ်တယ်ဒီစာသားဆိုရင်ကျွန်တော်ဒီ page မှာအားလုံးစစ်ဆေးပြီးမှတေချာလေးရေးပြီးထည့်ထားတယ်ကျွန်တော်ဒီ page မှာ and original content တင်ပြီးတယ် sharing ကြောင့်ဖြစ်တော့ခဲ့တဲ့ဆိုတော့အစံပတ်အားလုံးကျွန်တော်ရေးပြီးမှအခုဆိုလို့ရှိရင်အားလုံးနားတဲ့သဘောပေါက်မှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ all delete duplicate content and reuse content repurpose content ဆိုအားလုံးကျွန်တော်ပြောပြထားတယ်ပြီးလို့ရှိရင်ကျွန်တော်အခုဆိုလို့ရှိရင်တော့ own video own image လောက်ပဲတင်ထားပြောမစင်ကျွန်တော်ကိုယ်ပိုင် video ကိုယ်ပိုင်တက်ပုံပြီးလို့ရှိရင်ကျွန်တော်ဒီအခြား website ကတက်ပုံဆိုလဲတခြားလေး editing လုပ်ပြီးမှကျွန်တော်တင်ထားတဲ့အတွက်ကြောင့်ဒီစာသားအားလုံး complete ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ကူးပြီးထည့်သွားမယ်အဲ့အတွက်ကျွန်တော်ဒီမှာဆိုရင် page URL link ချင်းဖို့လိုအပ်တဲ့အတွက်ကြောင့်ဒီရဲ့ page URL link ကျွန်တော်တစ်ချက်ချင်းလိုက်ပါမယ်အဲ့အတွက်ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် copy ကူးပြီးမှကျွန်တော်ဒီနေရာတစ်ချက်ချင်းလိုက်ပါမယ် Okay ကျွန်တော်ဒီနေရာတစ်ခုထည့်လိုက်ပြီးဆိုကျွန်တော်ဒီနေရာမှာလည်းတစ်ချက်ပြန်မထည့်လိုက်ပါမယ်ခဏကြာရင်ကျွန်တော်ဒီ link နဲ့ကျွန်တော်တစ်ချက်သွားထည့်ရမယ့်အတွက်ကြောင့်မို့ဒီစာသားလေးပေါ့နော်ကျွန်တော်ဒီဥစ္စာ link ဘာလို့ဒီလောက်အရှိဖြစ်သွားခဲ့လဲဆိုလို့ရှိရင်ဒီ page owner ကျွန်တော်ဒီမှာဆိုရင် user name မထည့်ထားတဲ့အတွက်ကျွန်တော်ဒီဥစ္စာအရင်အရှိဖြစ်နေတဲ့ link ပေါ့နော် Okay ဒီဥစ္စာပတ်သက်ပြီးနားလဲသဘောပေါက်ပြီးဆိုရင်အခုလည်းတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီနေရာလေးမှာအခုနောက် copy ကူးပြီးမှတစ်ချက်ထည့်လိုက်ပါမယ်ဒီစာသားလေးပေါ့နော် copy ကူးမယ်ပြီးကျွန်တော်ဒီမှာတစ်ချက် page လုပ်မယ်ချဲ့ပြီးမှကျွန်တော်ဒီဥစ္စာလေးတစ်ချက်ဖြတ်လိုက်ပါမယ် Okay ကျွန်တော်ဒီမှာစာလုံးအသေးအကြီးအားလုံး right ဖြစ်တော့ခဲ့ပြီဆိုရင်အခုနောက်တော့ page quality အနည်းအောင်လေးကိုတစ်ချက် attach လုပ်လိုက်ပါမယ် attach လုပ်ပြီးကျွန်တော်ထည့်ပြီးဆိုကျွန်တော်ဒီကနေ့ submit ဆိုပြီးပို့လို့ရှိရင် Facebook demo review ထည့်ရောက်တော့ခဲ့ပဲ Okay ကျွန်တော်ဒီ setup ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီညတစ်ချက်ပြန်မှ request review တင်ရပါမယ်အဲ့အတွက်ကျွန်တော်ဒီမှာဆိုရင် page ရဲ့ URL link တစ်ချက်ထည့်ရပါမယ်
ချက်ကောပြီးကူးမယ်ပြီးလို့ရှိရင်ကျွန်တော် URL link ထည့်မယ်ကျွန်တော်ဒီ affiliate တင်အောင်ဆိုတော့အရင်လွယ်ကူတယ်ဒါပေမဲ့ကျွန်တော် page ကိုတေချာလေး sys တည်ပြီး page နဲ့ live ဖက်အောင် category ဘာအားလုံးတွဲရ setting setup အမှန်နဲ့ပတ်သက်အားလုံး clear ဖြစ်ပြီးဆိုရင်အဲ့ဒါမှကျွန်တော်တို့ request တပြီးတော့ပြီးတင်လို့ရတယ်နှုတ်ဟုတ်ဆိုရင်ကျွန်တော် page ကပို့ပြီးဆိုတော့နေတချို့ဥစ္စာဆိုရင် request တပြီးတင်နေကို Facebook account ထဲမှာ page ပါပျောက်သွားခဲ့တယ်အပြီးပြန်ပျောက်သွားခဲ့တဲ့အချိန်မှာအရင်ကိုဝန်နေစရာကောင်းတယ်ပေါ့အဲ့ဥစ္စာတစ်ချက်သတိထားဖို့လိုအပ်ပါတယ် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာခုနကတော့တင်လိုက်တဲ့စာသားဒီစာသားဖြစ်တဲ့ဒုတိယတစ်ခေါက်မှာတော့ကျွန်တော်တို့ဒီစာသားလေးကျွန်တော်တစ်ချက်သွားပြီးတင်ရပါမယ်ဒီမှာလည်းအားလုံးကျွန်တော် page ရဲ့ URL link ပါအားလုံးထည့်ပြီးသွားတဲ့အတွက်ကြောင့်ဒီဥစ္စာလေး copy ကူးမယ်ပြီးမှ page လုပ်မယ်ပြီးရင်ကျွန်တော်အခုနဲ့တော့ page quality အနည်းငယ်လေးချက် screenshot ဆွဲမယ်ခဏလေးစမ routine ဖြစ်နေပါတော့ okay အားလုံးပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီနေ့ send ဆိုတာပို့လိုက်ပါမယ်ခဏလေးစမဒီမှာဆို routine နဲ့ဖြစ်နေတယ် okay from submit successfully ဆိုကျွန်တော်ဒီဥစ္စာတစ်ချက် okay နဲ့လိုက်ရှင်တော့အားလုံးအဆင်ပြေတော့ခဲ့ပါပြီ okay ကျွန်တော်ဒီ setup ပေါ်လာခဲ့ပြီဆိုကျွန်တော်ဒီ Facebook team နဲ့ live chat ထန်တော့ချင်တယ်ဆိုကျွန်တော်ဒီကနေ live chat ထန်တော့ရတယ်ဒါပေမဲ့ကျွန်တော်တို့နောက်ထပ်တင်နေရတဲ့ request တွေတင်ဖို့ကျန်သေးပါအဲ့နေရာကျွန်တော် direct ရေးတော့ပြပါမယ်ဒီနေ့တစ်ချက်လာပြီးဆိုကျွန်တော်နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီမှာဆိုရင် Facebook page affiliate from ဆိုရှိရဒါလေးတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်ပြန်မှာ page view ထည့်မှာကျွန်တော်ဒီနေရာဆိုရင်ခုနကတော့စာသားတစ်ချက်ပြန်ထည့်လိုက်ပါမယ်ဒီစာသားလေးပေါ့နော် okay ဒီစာသားလေး copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ပြန်မှာ attach လုပ်ပြီးမှထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ် okay ကျွန်တော် case မှာဆိုရင် from submit successfully ဖြစ်တဲ့အတွက်ကျွန်တော် user တစ်ချက် okay နေမှာသူရဲ့ page home ကိုကျွန်တော်တစ်ချက်သွားပြမယ်အခုနပြောတဲ့အတိုင်းပဲကျွန်တော်တို့Facebook team နဲ့ live chat ထန်တော့ရတယ်ဒါပေမဲ့ကျွန်တော် live chat ထန်တော့ဆံမလို့ app ပေါ့တကယ်လို့ live chat ထန်တော့လို့ရှိရင် Facebook team မှာပြောမယ် link ပေးနေ affiliate topic တင်မှာ ISO page မှာ clear ဖြစ်အောင်အမှန်နဲ့ပတ်သက်အားလုံး pressure ပြီးမှpara ဆိုပြီးသူအများကြီးပြောလိမ့်မယ် okay ကျွန်တော်အဲ့ဒီ setup အားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ page မှာ request တင်ပြီးတင်လို့ပြီးတော့ခဲ့ပြီဆိုရင်ဒီ page မှာကျွန်တော် original content လေးပုံမှန်လေးတင်သွားရမယ် original content လေးပုံမှန်လေးတင်ပြီးတော့မှဆိုကျွန်တော် page က suggested ပြန်ရောက်မှာ reach the engagement တိုးလာပါမယ်ဒီ page ကကျွန်တော် service address အခုဆိုရင်ခုနည်းရှိတော့ခဲ့ပြီအခုမှကျွန်တော် request တင်ပြီးတင်နေပထမဒီ page ကိုကျွန်တော်အားလုံးပြောပြရှင်းပြလိုက်ပါတော့ဘယ်ပုံနဲ့တင်သွားရမလဲဘယ်လိုလုပ်သွားရမလဲ copy content နဲ့ပတ်သက်ပြီးဘယ်လို edit လုပ်ပြီးတင်သွားဆိုအားလုံးကျွန်တော်ပြောပြရှင်းပြသူရဲ့အခုဆိုရင် reach ကတော့နည်းနည်းလေးတက်ပြီးလာ68% ဆိုတော့နည်းတဲ့အဆင့်တော့မဟုတ်ဘူးเนาะတော်တော်လေးတက်ပြီးလာတယ်ဒါပေမဲ့ post engagement ဘာညာတော့တက်ဖို့ကြံသေးတယ်ဒါပေမဲ့အခုမှ request တင်ပြီးတင်နေဆိုတော့80ပြီးမှနောက်တစ်ပတ်နှစ်ပတ်နေလို့ရှိရင်ဒီဥစ္စာအားလုံးပြန်အဆင့်ရဖြစ်တော့ခဲ့မှာပေါ့နော်ပြီးလို့ရှိရင်ဒီ page quality အစင်းရဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာကျွန်တော် live group လုပ်မှာ screenshot လေးလုပ်ပြီးကျွန်တော် တွဲရလုပ်ပြီးကျွန်တော်တင်ပေးပါမယ် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးပဲနားလည်သဘောပေါက်မယ်ထင်ပါတယ်တကယ်လို့လူချင်းမိလို့ add account မှာဖြစ်စေ page မှာဖြစ်စေ issue တစ်ခုကြုံတွေ့လာခဲ့ရင်တော့အပေါ် Viber နဲ့ message contact လုပ်မှမြင်မြုံနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ် okay ကျွန်တော်ဒီနေ့တစ်ခုကျွန်တော် live group အနေနဲ့တော့တစ်ချက်ပြပေးပါမယ်အဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်ဖွင့်လိုက်ပါမယ်ဒီဥစ္စာဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်ဒီ permanent register ဖြစ်တဲ့ဥစ္စာ service address ဒီနေ့စိတ်မှာအားလုံးဆင်းလုပ်ခဲ့ပါပြီခဏရကြလို့ရှိရင်ကျွန်တော်ရဲ့ဒီ channel မှာကျွန်တော်ဒီ screenshot လေးလုပ်ပြီးကျွန်တော်တင်ပေးမှာအားလုံးတစ်ချက်ပေါ်ကြည့်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်